ပင်ကလာပါမြမအော်ဒီယိုဘောပေါ်ယူပေးတဲ့မြန်မာများရောဒီနေ့ဖျက်ပြနေတာကတော့ဆရာမိုးကျော်စာဒီဖွဲကရေးသားထားတဲ့အိမ်မက်ဟောကျမ်းဆိုတဲ့စာအုပ်ဖြစ်ပါလိမ့်ခင်ဗျ။စာမျက်စောရဲ့အခြေအနေစာတော်အိမ်မက်များဈေးဝယ်နေသည့်မက်မှုကံကောင်းတတ်သည်ဈေးရောက်ရသည့်မက်မှုဝေကြီးအခက်ခဲတွေ့ရတတ်သည်ဈေးဆိုင်များစွာမြေမက်မှုအမြင်ဆုံးများစွာရတတ်သည်ဈေးတဲ့ကိုမြေမက်မှုဝေကုန်များတတ်သည် ခြေတော့ထိခိုက်တတ်သည်ဈေးတဲ့မိမိအိမ်သို့ခေါ်သည့်မက်ကဝင်ငွေတိုး၍လက်ကောင်းတတ်သည်စိတ်ပျော်ရွှင်ရတတ်သည်ဈေးကောက်ကောက်ရသည့်မက်မှုသူများအလုံး၌ဝင်ဆွတ်မိ၍အပြောခံရတတ်သည်ရန်ဖြစ်ရတတ်သည်ဈေးဝယ်၍မရဟုမက်ပါကစိတ်ညစ်ဆင်ရများတွေးရတတ်သည်ဈေးတွင်လူများစီကားနေသည့်မက်ကဂုံတသိန်းကြောကြတတ်သည်လူအများနှင့်ဆိုင်သောအလုပ်လုပ်ကံရတတ်သည်ဈေးဝယ်ရသည့်မြေမက်မှု ပစ္စည်းဥစ္စာစုဆောင်းရမိတတ်သည်ဈေးဝယ်ရသည့်မြေမက်ကပစ္စည်းဥစ္စာစုဆောင်းရမိတတ်သည်ဇံပြန်ရထားစီးရသည့်မက်မှုအကြီးကဲဖြစ်တတ်သည်ထင်ပေါ်ကျော်စောတတ်သည်ဇံပြန်ရသည့်မက်မှုအကြီးကဲဖြစ်တတ်သည်အောင်မြင်တတ်သည်ဇံရသည့်လူများစွာကိုမြင်မက်သောအယောင်းဝယ်ကောင်းတတ်သည်ငွေများဝင်တတ်သည်ဇံရသောဘုန်းကြီးများကိုမြင်မက်မှုအထူးကံကောင်းတတ်သည်ညံ့နာပွင့်တတ်သည်